တယ်နော်အဲ့တော့ဘာဖြစ်လဲသူ့နဲ့မျောလင်းချက်ဆိုဘာမှမရှိဘူးသူ့ရဲ့မျောလင်းချက်ကဘာလဲနေ့စဉ်အပတ်စဉ်မှာဘာလို့လဲလာသွေးလူတွေပတ်စံတောင်းဖို့လုပ်ပဲရှိတယ်ဒါမဲ့အန်ဟောဆရာပြောကောင်းတယ်နော်ဖရားလူတွေလာတဲ့အခါမှာဒါကြောင့်ကျွန်တော်ပြောချင်ပါတယ်ခုနဆရာလည်းပြောသွားတယ်မနေ့ကလည်းကျွန်တော်ပြောတယ်ဖရားသခင်ကသူ့လူတွေကိုလွတ်ပြီးတော့အမြဲတမ်းလူကိုအမြဲတမ်းကောင်းကျိုးဖြစ်စေတယ်ဟာလေလုယာနော်မမြင်သေးတဲ့ဖရားကိုမြင်တွေ့ဖို့ကယ်တင်ခြင်းမရသေးလို့ကယ်တင်ခြင်းရစေဖို့ဖရားကဘယ်လိုလဲပဲလို့လဲလူနဲ့ပဲလို့လို့တယ်တိရိစ္ဆာန်လည်းလုံးမလုပ်ဘူးလူတွေတုံးစားလို့မရတော့တာဘာလည်းကြီးကိုဘုရားသခင်ကတိရိစ္ဆာန်စကားပြောလိုက်တာလူကသုံးစားလို့မရတော့ဘူး။ဒါပေမဲ့ဘုရားကဘယ်နဲ့ပဲလုပ်လို့လဲလူနဲ့ပဲလုပ်လို့လဲ။ဒါကြောင့်မလို့ဘုရားကသူ့လူတွေကိုလွတ်ပြီးတော့ဒီနေ့တည်င်းစကားကိုနီလန်းပေါင်းလို့လည်းပြောနေပါလေ။ဟာလေလုယာ။နော်ဒီနှုတ်ကတော်ထဲမှာလည်းဒါပဲသူ့လူတွေကပေါလုနဲ့ဟောဘူးပေတုနဲ့ယောဟန်ပဲသွားလဲ။ဘိမှန်တော်သွားဖို့လာလား။အဲ့ဒီသံတော်စားအတွက်သံတော်စားဘာလို့လဲဆိုသူ့ကိုတဲ့ပတ်စံရဖို့သူတို့ချင်မှာပတ်စံတောင်းတယ်။ဒါပေမဲ့သူတို့ကကြည့်ပြီးတော့အဲ့ဒီသံတော်စားကိုကြည့်ပြီးတော့ငါတို့မှာလည်းငါမှာလည်းရွှေလည်းမရှိဘူးငွေလည်းမရှိဘူးမင်းတို့ပေးစရာပေးစရာတစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့ယေရှုခရစ်တော်ဘုရား၏နာမဆိုသူ့ပြလိုက်တယ်ဟာလေလုယာနော်အဲ့နာမကိုကျွန်တော်ပြပြချင်တယ်ဒီနေ့ယေရှုခရစ်တော်ဘုရား၏နာမဘယ်တော့တကူကြည့်လဲဆိုအဲ့နာမလေးမှာတကူပါလေဟာလေလုယာအဲ့နာမလေးမှာတကူပါဒါကြောင့်မလို့ကျွန်တော်မနေ့ကလည်းအာကိုပီလီတန်တို့ရဲ့အာသူတို့နေ့ငါးနေ့အာ sorry ရှင်းနေမြောက်သူတို့ရဲ့ anniversary မှာသွားတဲ့ခါမှာကျွန်တော်အဲ့ဒါလေးကိုပြောဖို့ကျွန်တော် miss ဖြစ်သွားတယ်တခြားအရာလေးခွန်ကြီးတော့ပေါ်ပြတဲ့ကောင်ကျွန်တော်ပြောချင်တယ်ဆိုတော့ဒီနေ့အဓိကအရေးကြီးတာကိုယ့်ရဲ့မိမကိုယ့်ရဲ့ဇနီးတဲ့ကိုယ့်ရဲ့သားသမီးတွေမိဘများနော်ကိုယ့်ရဲ့မိမကိုလည်းကိုယ့်ယောက်ျားကယေရှုခရစ်တော်ဘုရား၏နာမ၌နစ်စင်တောင်းချီးပေးဖို့မမေ့ပါနဲ့တောင်းချီးပေးဖို့မမေ့ပါနဲ့ဘာဖြစ်လို့လဲဒီကာလအမှန်တရားကြောက်ရွံ့ကြတယ်နော်ဒီကာလအရာကြောက်ရွံ့ကြတယ်လူတွေကပြောလဲငါမိမကနောက်ယောက်ျားယူလာနောက်မိမဖောက်ပြန်သွားတာငါမိမဘာသူပြင်မှမပြောနဲ့သူမိမကြောင့်လည်းမဟုတ်သူကြောင့်လည်းမဟုတ်ပြဿနာကပါလေယေရှုခရစ်တော်ဘုရားရဲ့နာမတော်ကြောင့်အောက်မှာခလုံးကြီးမရှိဘူးဟာလေလုယာအဲ့ဒီခလုံးကြီးမရှိဘာဖြစ်လဲဒါကြောင့်ကျွန်တော်ပြောရင်ကိုမိမလုပ်သွားရင်ယောက်ျားကကိုမိမကောင်းကြီးပေးပါမိမရေယေရှုခရစ်တော်ဘုရားရဲ့နာမနဲ့ကောင်းကြီးပေးပါကိုရဲ့ကလေးလေးတွေကြောင်းသွားရင်ယေရှုခရစ်တော်ဘုရားရဲ့နာမနဲ့ကောင်းကြီးပေးပါဘာလို့အဲ့နာမထဲမှာတကူရှိတယ်ဟာလေလုယာအဲ့ဒီနာမထဲမှာတကူရှိတဲ့ကောင်ကိုမိမကိုကောင်းကြီးပေးလိုက်ကိုမိမချက်တဲ့နေရာသွားချက်တဲ့လို့တော့ဘယ်ကောင်မှကိုမိမကိုစော်ကားလို့မရဘူးအဲ့တကူတော်ကကွက်ကထားတယ်။ဟာလေလုယာ။ကိုယ့်ရဲ့သားသမီးဘယ်ကောင်းမှဖြစ်စီလို့မရဘူး။အဲ့တကူတော်ကမမြင်ရတဲ့တကူတော်ကကွက်ကထားတယ်။ကျွန်တော်တို့အဲ့ဒါကို use မလုပ်တဲ့အတွက်ဘုရားကကျွန်တော်တို့ကိုကွက်ကပေးလို့မရဘူး။အဲ့တော့ကျွန်တော်တို့ဘုရားရဲ့ကွက်ကခြင်းထဲမှာမသွားရင်ဘယ်သူကလာမလဲ။စာတန်ကနီလန်းမောင်းဆိုနေတာလေ။ဘယ်တော့ကြောက်ဆက်ကောင်းအခုကျွန်တော်ပြောပြမယ်။ကျွန်တော်မြင်တာတစ်ပတ်ပဲရှိသေးတယ်။တစ်ပတ်ပဲရှိသေးတယ်။ဘယ်တော့ဒီကြောက်ဆက်ကောင်းလာတော့9နှစ်6နှစ်ကလေးလေးတွေညာ9နှစ်6နှစ်ကလေးဆိုတော့တိတိလေးတွေတော့တိတိလေးတွေအဲ့ဒါတွေအခုဘာလို့လဲခလား။လီမိုဇင်းနဲ့ခေါ်လာပြီးတော့လူတွေကဘလောက်ထိစိုးလာတယ်ဆိုဒီကာလဘလောက်ကြောက်စရာကောင်းလာလဲဆိုလီမိုဇင်းနဲ့ခေါ်လိုက်ဘာလို့လဲဟာမိဘတွေကသူ့ကလေးကိုအာအသုံးပြမယ်ဆိုတော့ဘယ်မိဘအဖြစ်ပြောတာမဟုတ်တော့စာတန်ရဲ့လှုပ်လို့ခြင်းကိုကျွန်တော်ပြောတာခေါ်လိုက်ဘာလို့လဲတလားတကယ့်လူကြီးတွေပြင်တဲ့ဟောလိဝုဒ်မှာတကယ့်အလှပြင်ဆိုင်မှာသွားပြီးတော့အာတေချာအလှပြင်တဲ့တကယ့်ဟိုဟာတွေကဒီကလေးလေးကိုတေချာပြင်ပေးတာခြေတော့လက်သားခြေသေးစိုးတယ်ကလေးကငငယ်လေးနဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်ကြည့်ရကလေးကစခေါ်လာတော့တကယ်ကလေးလေးပါဒါပေမဲ့ပြင်လိုက်တဲ့အခါမှာကလေးရုံမို့တော့မကြည့်လိုက်ရင်ပဲသူ့ကိုယ်သူကိုဘာလဲလူကြီးလိုလိုဘာလို့လဲကလေးတွေကိုငငယ်လေးကအခုဖြစ်စီလာဖြစ်စီလာအဲ့ရနေပြီးတော့တဖြည်းဖြည်းဘာလို့လာမလဲကျွန်တော်ထင်တယ်အခုကဒီတီနေဂျာတွေက15 16ဆိုပြီးပိုက်ကြီးနေကြပြီဒီကူကဟိုမှာ high school မှာနောက်ဆိုရင်ကျွန်တော်ထင်တယ်ဆယ်နှစ်တော်ကျော်ပါမှမသိဘူးအဲ့လူကြီးလူကြီးကတော့နေအခုတော့နေတာကလေးကိုဖြစ်စီနေတာအာပြူကြီးလိုပြင်ပေးဟာတင်လာဟိုဟိုလူကြီးဝတ်တို့ဒီမှာဟိုရေကူးဝတ်စုံဝတ်တဲ့ဟာမျိုးတွေဝတ်ပြီးတော့ကလေးတွေကိုကလေးတွေကဘာမှမသိတဲ့ကလေးတွေကိုဖျက်ဆီးနေတာဒါကြောင့်ကျွန်တော်ပြောချင်တယ်ဒီနေ့ယေရှုခရစ်တော်ဘုရားရဲ့နာမအဲ့တကိုးတော်နဲ့ကွယ်ကားခြင်းအောက်မှာမရှိရင်အမတကြောက်ဆက်ကောင်းတဲ့ကာလပဲဖြစ်တယ်ဒါကြောင့်ဒီနေ့ကိုယ်စနေတဲ့ကိုယေရှုခရစ်တော်ဘုရားရဲ့နာမနဲ့ကောင်းချီးပေးပါစတီးတဲ့ကလည်းကိုယ့်ရဲ့ခင်မုန်းတဲ့ကိုယေရှုခရစ်တော်ဘုရားရဲ့နာမနဲ့ကောင်းချီးပေးပါပြီးမိဘတွေရဲ့ကလေးတွေကြောင်းသားကလေးလှုပ်သွားကြတယ်တမိသားရဲ့ယေရှုခရစ်တော်ဘုရားရဲ့နာမနဲ့ကောင်းချီးပေးပါကလေးတွေကိုလှုပ်ပါအဲ့ဒီနာမနဲ့မှတကူပါလေဟာလေလုယာ